ကဲအားလုံးမင်္ဂလာပါ Make Money မြန်မာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ online မှာ passive income အနေနဲ့ Bitcoin လေးတွေကိုလက်ခံရရှိနိုင်တဲ့ website လေးတစ်ခုနဲ့မိတ်ဆက်ပေးတော့မှာဖြစ်ပါတယ်ဒီ website ကတော့ CoinAdster ပဲဖြစ်ပါတယ် CoinAdster ရဲ့သင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်တော့ပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသင်ခန်းချင်းတွေကိုလည်းမျှဝေပေးခဲ့ပါအောင်နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့က CoinAdster ဆိုတဲ့ website ထဲကိုဝင်လိုက်မယ်ပေါ့နော်ဒီ website ရဲ့ link ကိုလည်းကျွန်တော်ရဲ့ video description အောက်မှာထည့်ပေးတော့မှာဖြစ်ပါတယ်အဲ့ဒီ link ကနေပြီးတော့တဆင့်ပေါ့နော်ဒီ site ဝင်လိုက်လို့ရှိရင်ဒီ sign up ဆိုတဲ့ခလို့လေးကိုနှိပ်ပေးရမှာဖြစ်ပါတယ်တခါမှ sign up မလုပ်ရသေးဘူးဆိုရင်တော့အရင်ဆုံး sign up လုပ်ပေးဖို့လိုပါတယ် sign up ခလို့ကိုဒီအဝါရောက်ခလို့ကိုတစ်ချက်နှိပ်လိုက်ပါတစ်ချက်နှိပ်လိုက်လို့ရှိရင်တော့ use gmail ပေါ့နော် home or allow open blogs crypto sites ပေါ့နော်သူပြောထားတာ use gmail နဲ့ email ပေါ့နော်gmail တော့မဟုတ် email gmail ကိုသုံးပါလို့သူပြောတာ home or allow open blogs crypto sites ပေါ့နော် home တို့ allow တို့ကြတော့လက်သူကဒီ crypto site တွေက block တက်တာပေါ့နော်အဲ့ဒီကြောင့်မလို့ကျွန်တော်တို့က gmail ကိုပဲသုံးရမှာပေါ့နော် username မှာကြတော့ကျွန်တော်ဒီဘက်မှာသုံးချင်တဲ့နာမည်ပေါ့နော် money lava ပေါ့နော် money lava lava 22ပေါ့နော်ဒါကြတော့ username ဖြစ်တဲ့အတွက်မိမိကြိုက်တဲ့နာမည်ပေးလို့ရပါတယ်သူပေးတဲ့နာမည်ပေါ့နော်သူလက်ခံတဲ့နာမည်ပေါ့နော်တကယ်လို့ဒီနာမည်ကိုလက်မခံဘူးဆိုရင်ကျွန်တော်ပြန်ပြောင်းလို့ရပါတယ်ပြဿနာမရှိဘူးနောက်ထပ်တစ်ခုက email လိပ်စာပါကိုအမြဲသုံးမဲ့ email လိပ်စာတစ်ခုကိုထည့်ပေးရမယ်ဖြစ်ပါတယ်ဒါဆိုရင်ဒီ CoinAdster မှာကျွန်တော်တို့က email လိပ်စာထည့်ပြီးသွားပြီဆိုရင်ဒီ CoinAdster အတွက် password လိုအပ်ပါတယ် password ကြတော့ဒီလိုမျိုးပေါ့နော်စလုံးအကြီးသေးလေးတွေကိုကျွန်တော်တို့ကနှိပ်ပေးရမယ်ဒါဆိုရင် capital letter ဒါကြတော့ small letter ပေါ့နော်ပြီးတော့ဒီ number လေးတွေထည့်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ကဒီလိုမျိုး hashtag တို့ပေါ့နော် dollar sign တို့ပါတို့ကိုလည်းနှိပ်ထည့်ပေးလို့ရပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီမှာ email လေးထည့်ပြီးသွားပြီ password လေးထည့်ပြီးသွားပြီ username လေးထည့်ပြီးသွားပြီဆိုရင်ဒီခလုံးလေးကိုကလေးတစ်ချက်နှိပ်ပေးလိုက်ပါပြီးရင်ဒီလိုမျိုးအမှန်ရှင်းပြပြီဆိုရင်နောက်ထပ်ခလုံးကိုနှိပ်ပါမယ်ပြီးရင်တော့ဒီနေရာမှာ register တင်ထားပေးရမှာဖြစ်ပါတယ် register မတင်ခင်မှာကျွန်တော်တို့ရဲ့ဒီ email ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကနှလုံးလေးလုံးပြီးရင်6ရှစ်လုံးပေါ့နော်အနည်းဆုံး password အနေနဲ့ဘယ် password မဆိုပေါ့နော် password ထည့်တိုင်းရှစ်လုံးအနည်းဆုံးထားပေးရမှာဖြစ်ပါတယ်ရှစ်လုံးကနေပြီးတော့အလုံးပေါ့နော်များရင်များသလိုထားပေးလို့ရပါတယ်ပြီးရင်တော့ကျွန်တော်တို့ဒီအောက်ဘက်မှာရှိနေတဲ့ register ဆိုတဲ့ခလုံးလေးပေါ့နော်ဒီ register ဆိုတဲ့ခလုံးလေးကို click ချက်နှိပ်ပေးလိုက်ပါwe have sent a confirmation email ပေါ့နော် if you don't see our confirmation mail please check your spam mailbox ပေါ့နော်သူရှင်းပြတာကြတော့သူကကျွန်တော်တို့ရဲ့ email ထဲကိုစာတစ်စောင်ပို့လိုက်တယ်အဲ့ဒီစာထဲမှာဒီ confirmation link ဆိုတာပါတယ်အဲ့ဒီ confirmation link ကိုactivate နှိပ်ပေးရမှာပေါ့နော်ဒီမှာဆိုရင် CoinAdster ကနေပို့လိုက်တဲ့ link ကိုကျွန်တော်ကဒီမှာ click ချက်နှိပ်လိုက်မယ်ပေါ့နော် click ချက်နှိပ်လိုက်တဲ့အခါမှာကြတော့ဒီလိုမျိုးလေးထက်ကြလာမယ်ပေါ့နော်ဒီလိုမျိုးထက်ကြလာတဲ့အခါမှာကျွန်တော်တို့ကဒါတွေကကြတော့မလိုအပ်တော့ဘူးပေါ့နော်မလိုတော့ဖြစ်တဲ့အတွက်ကျွန်တော်ကပိတ်လိုက်မယ်ပြီးရင်ဒီမှာဆိုရင် login လုပ်လို့ရပြီပေါ့နော် login လုံးမှာဖြစ်တဲ့အတွက်ကျွန်တော်ကဒီ login ဆိုတဲ့ခလုံးလေးကို click ချက်နှိပ်လိုက်click တစ်ချက်နှိပ်လိုက်ပါတယ် click ချက်နှိပ်လိုက်တဲ့အခါမှာyour email address was successfully verified ဆိုပြီးတော့သူကပြပေးနေတာပေါ့နော်ပြီးရင်တော့ကျွန်တော်တို့ကဒီနေရာမှာဒါသူကလင်းကူပေါင်ကိုလည်းဒီအပေါ်မှာလည်းသူ promotion တွေပေးထားတာရှိတယ်ပေါ့နော်ဒါလေးတွေကိုလည်းလိုအပ်ရင်သုံးလို့ရတယ် copy ကူးထားလို့ရပါတယ်နော် copy ကူးထားပေးမယ်ကျွန်တော်ဒီနေရာမှာဒါ CoinAdster CoinAdster ပေါ့နော် CoinAdster မှာ control V နဲ့ရှာထားပေးမယ်နော် CoinAdster ပြီးရင်တော့ကျွန်တော်အဲ့ဒီမှာဘာလုပ်မလဲဆိုတော့ဒီ login ဆိုတဲ့ခလုံးလေးကိုနှိပ်လိုက်မယ်ပြီးရင်တော့ဒီနေရာမှာ username or email နဲ့ username ထည့်ရင်လည်းရ email ထည့်ရင်လည်းရ email နဲ့ပဲတွားမယ် password ကြတော့ကျွန်တော်အသုံးပြုခဲ့တဲ့ password ကိုထည့်ပေးရမှာပေါ့နော်
ပြီးရင်တော့ဒီနေရာမှာအမှန်ရှင်းမယ်အမှန်ရှင်းပြီးတဲ့နောက်ပိုင်းမှာဒီနေရာမှာနောက်ထပ်တစ်ခါအမှန်ရှင်းမယ်give me login for 1 week ပေါ့နော်ကျွန်တော်တို့ကဒီမှာမရှင်းလေရတယ်အမှန်မရှင်းလို့ရှိရင်နေ့တိုင်းဒီ CoinAdster ထဲဝင်မယ်ဆိုရင် login ဝင်နေရမယ်ပေါ့နော်သူကတစ်ပတ်တစ်ခါပဲဝင်ချင်တယ်ဆိုရင်တော့အမှန်ရှင်းပေးလိုက်ပါပြီးရင်တော့ login ကိုထည့်လိုက်ပါနော်ဒီနေရာမှာမှန်တယ်ဆိုရင်တော့ success ဆိုပြီးတော့ပြပေးမှာဖြစ်ပါတယ် success ဆိုပြီးတော့ပြပေးပြီးတော့ကျွန်တော်တို့ကဒီနေရာမှာ password မှန်ကန်မှုရှိမရှိကိုဒီဘက်မှာ show password ဆိုတဲ့ခလုံးလေးကိုနှိပ်ပြီးတော့ကြည့်ပေးရမှာဖြစ်ဒီဟာလေးကမှန်တယ်ပေါ့နော်ကိုကကြည့်လိုက်ပြီဆိုရင်ကျွန်တော်ကတော့မကြည့်တော့ဘူးเนาะအဲ့မှာ save လုပ်လိုက်ပေါ့နော် save လုပ်လိုက်တဲ့အခါမှာကျွန်တော်တို့ကဒီ website ကိုဝင်တိုင်းကို password နဲ့ email က automatic ထည့်ပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီမှာလေသူကအခုလောလောဆယ်ကျွန်တော်တို့မြင်တွေ့နေရတာကြတော့ဒီ current basic value မှာဆိုရင်00ပဲရှိနေမှာပေါ့နော်account balance မှာလည်း00ပဲရှိနေမှာဖြစ်ပါတယ် member ကြတော့ကျွန်တော်က basic member ပေါ့နော် basic membership ဖြစ်နေတယ်ပေါ့နော် billing and take က forever မှာပါနေတယ် withdraw ကလည်းလုပ်လို့မရဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ CoinAdster မှာအခုမှစတင်ပြီးတော့ဒီ account တစ်ခုဖွင့်လိုက်တဲ့အတွက်ပေါ့နော် account တစ်ခုဖွင့်လိုက်တဲ့အတွက်ကျွန်တော်တို့ရဲ့ account balance မှာလည်းဘာမှမရှိသလို current basic value မှာလည်းဘာမှမရှိသေးဘူးအဲ့ဒီကြောင့်မလို့ကျွန်တော်တို့ပထမဆုံးလောရမယ့်အလုပ်ကကြတော့ row now และ grab jet ပေါ့နော် row now အရင်ဆုံးကျွန်တော်တို့ကဒီမှာ cancel မဲ့ row ပေးရမယ်သူ row လို့ရတဲ့ဟာလေးပေါ့နော်ဘေကနန်းကိုကဝင်းကနေခွန်ကိုလေးလုံးကိုပေါက်တဲ့ဆိုရင် AP ရမယ်ဒီလိုမျိုးလေးပေါ့နော်တခါလေးကျွန်တော်တို့ကနေပြီးတော့ဒီလိုမျိုးနံပါတ်တွေပေါက်လာပြီဆိုရင်တော့80 ပြီးတခါလေးရမယ်ပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကကျွန်တော်တို့ဒါလေးကို row မယ် row ပြီးတော့ဒီမှာသူရေးခိုင်းထားတဲ့စာကိုရေးထည့်ပေးရမယ် DICED dist ONION onion ပေါ့နော် onion dist onion ကိုဒီမှာပေါ်တဲ့စာကိုရိုက်ထည့်မယ်ရိုက်ထည့်ပြီးရင်click and win ကိုတစ်ချက်နှိပ်မယ် click and win ကိုတစ်ချက်နှိပ်လိုက်တဲ့အခါမှာကျွန်တော်တို့ရဲ့နံပါတ်ကဒီ6420ဆိုတော့ဘယ်ထည့်ပါလဲဆိုတော့ဒီ row ထည့်ကိုပါတယ်ဒီ row ထည့်ပါတဲ့အခါကျတော့ကျွန်တော်တို့က AP ပေးရမှာပေါ့နော်ဒါဆိုရင်တော့ account balance မှာ AP ဝင်သွားပြီဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့က10မိနစ်မှတစ်ကြိမ်10မိနစ်မှတစ်ကြိမ် row ပေးရမယ်ဒါပုံစံမျိုးတွေဖြစ်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ဒီ Dodge Base Free မှာလည်းသူက10မိနစ်မှတစ်ကြိမ် row ရတယ်ဒီကောင်ကလည်းဒီတိုင်းပဲ10မိနစ်မှတစ်ကြိမ် row ရတယ် row ပြီးရင်တော့နောက်ထပ်ဘာတွေအလုပ်တွေရှိသေးလဲပေါ့နော်ဘာအလုပ်တွေရှိသေးလဲဆိုတော့ဒီနေရာမှာဆိုရင်PTC ads ဆိုတဲ့အလုပ်ပေါ့နော်PTC ads ဒီ PTC asset ကြတော့ဒီတနေ့မှာသူကဘယ်နှခုပေးလဲ9ခုဆိုရင်9ခု10ခုဆိုရင်10ခုအခု20ဆိုရင်အခု20ကိုကျွန်တော်တို့ကနှိပ်ပေးရမယ်ပေါ့နော် reward က12ပြည့်ပေးတယ်အဲ့ဒါ10 second ပဲကြာမယ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်ဒီ basic ဆိုတဲ့ခလုံးလေးကိုကလေးတစ်ချက်နှိပ်လိုက်မယ်နော်ဒါဆိုရင်တော့ဒီနေရာမှာသူက session expire နဲ့ကလေး here to disconnect and login again ပေါ့နော်သူက login ပြန်ဝင်ခိုင်းတယ်ပေါ့နော်ကလေး here လားကျွန်တော်ပြန်ဝင်ကျွန်တော်ဒီဘက်ကဟာပိတ်လိုက်မယ်ပိတ်ပြီးရင်ဒီ login again လဲသူက login ဝင်ခိုင်းတယ်ဆိုရင်ကျွန်တော်တို့ကဒီနေရာမှာ login ဆိုတဲ့ခလို့လေးကိုပြန်နှိပ်ပေးလိုက်ပါဒါဆိုရင် login ဝင်လိုက်ပြီ login ဝင်လိုက်ပြီဆိုရင်ကျွန်တော်ပြန်ပြီးတော့ဒါကလင်းတော့ပြီမလို့နော်နောက်ထပ်10မိနစ်မှတစ်ချိန်ပြန်ကလင်းရမှာဖြစ်ပါတယ်ဒါဆိုရင်ဒီ PTC asset ကိုတစ်ချိန်လောက်ဝင်ကြည့်လိုက်အောင်ကျွန်တော်တို့က session expire ဖြစ်မဖြစ်ကိုကျွန်တော်ဒီအောက်ကနေပြီးတော့ကလေးတစ်ချက်နှိပ်လိုက်မယ်ဒါဆိုရင် session expire ဖြစ်နေတဲ့အတွက် your session expire either because of inactivity either because you login into different browser to be able to start mining cash please log out then login again ပေါ့နော်ဆိုလိုချင်တာကသူကဒီမှာဆိုရင်သူက session expire ဖြစ်နေတယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီ PTC S လေးတွေကိုကျွန်တော်တို့ကနှိပ်လို့ရမှာမဟုတ်ဘူးပေါ့နော်ကဲပြီးရင်ကျွန်တော်ကဒီအဓိကတော့ဒီကောင်လေးကသူကဒီ10မိနစ်မှတစ်ကြိမ်10မိနစ်မှတစ်ကြိမ် pause clean လို့ရတယ်ပေါ့နော်ဒါဆိုရင်အလုပ်လုပ်ပုံလုပ်နည်းကတော့တည်သွားပြီဒီ channel ဟာတွေကကြတော့ဒီ referral ခါလေရမှာပေါ့နော် referral ဆိုတာကြတော့
referral link ကိုလည်းကျွန်တော်ရဲ့ video description အောက်မှာကျွန်တော်ထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒီ referral link ကနေပြီးတော့ဝင်သွားလိုက်ပေါ့နော်အဲ့ဒီ referral link ကနေပြီးတော့ဝင်ပြီးတော့ဒီ CoinAdster မှာ account တစ်ခု sign up လုပ်မယ် sign up လုပ်ပြီးရင်10 minute တစ်ကြိမ်10 minute တစ်ကြိမ်10 minute တစ်ကြိမ်ကျွန်တော်တို့က roll ပေးရမယ်ပေါ့နော်ဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီ CoinAdster မှာရပုံရနည်းလေးတွေဖြစ်ပါတယ်เนาะအဲ့က refer တဲ့အခါလဲကျွန်တော်တို့ဒီမှာရရှိမှာဖြစ်ပါတယ် invite your friends using your special affiliates URL receive commissions from their positive claims commissions from their offers earnings and commissions from their short links earnings pro life ပေါ့เนาะသူဒီမှာပြောထားတာရှိပဲ share member ရှိမှလဲဝင်ကြည့်လို့ရနောက်ထပ်ကကျွန်တော်တို့ဒီ website မှာအလုပ်လုပ်ပုံလုပ်နည်းလေးတွေကိုတည်သွားရဆိုတော့ withdraw ကဏ္ဍပေါ့နော်နောက်ပြီးတော့ဒီ referral ကဏ္ဍကိုလည်းတည်သွားပြီဒီ referral link ကိုလည်းကျွန်တော်ရဲ့ video description အောက်မှာထည့်ပေးထားမယ်နောက်ပြီးတော့ဒီ withdraw ပေါ့နော်ဒီ CoinAdster ကနေရတဲ့ဒီ Bitcoin လေးတွေကိုကျွန်တော်တို့က withdraw လုပ်ရှင်နေဆိုရင် you must complete at least 20 positive claims before being able to withdraw your funds ပေါ့နော်အကျိန်20 positive claim ရမယ်အကျိန်20ပေါ့နော်တနအီမှာ6ကျိန်ပဲရတာပေါ့နော်6ကျိန်ဆိုတော့ကျွန်တော်တို့ကအကျိန်20ပြည့်ရင်ကျွန်တော်တို့ဒီ CoinAdster ကနေပြီးတော့ Bitcoin ကိုကျွန်တော်တို့ရဲ့ positive account တွေကိုwithdraw လုပ်လို့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က10 minute တစ်ချိန်10 minute တစ်ချိန်ပေါ့နော်အဲ့လိုမျိုးအချိန်20 positive claim လုပ်ပြီးတော့ဆိုရင်တော့ကျွန်တော်တို့ကထုတ်လို့ရမှာဖြစ်ပါတယ်ကြည့်ဒါဆိုရင်တော့ကျွန်တော်ကဒီ CoinAdster ဆိုတဲ့ website မှာပေါ့နော် passive income အနေနဲ့နေပြီးတော့ဒီ Bitcoin လေးတွေကို10 minute တစ်ချိန်10 minute တစ်ချိန် free ရနိုင်တဲ့နည်းလမ်းလေးကိုပဲကျွန်တော်ရှင်းပြပေးတော့တာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီ CoinAdsterနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ် CoinAdster မှာကျွန်တော်တို့က PTC လေးတွေကိုနှိပ်မယ်နောက်ပြီးတော့10 minute တစ်ချိန်10 minute တစ်ချိန် positive claim လုပ်ရှင်တယ်ဆိုရင်တော့ကျွန်တော်ရဲ့ video description အောက်မှာ link ရှာပေးထားမှာဖြစ်ပါတယ်အဲ့ဒီ link ကနေပြီးတော့တဆင်းဝင်ပြီးတော့ sign up လုပ်ပြီးတော့ကျွန်တော်တို့ကဒီ positive claim လေးတွေကျွန်တော်တို့10 minute တစ်ချိန်10 minute တစ်ချိန်လုပ်လို့ရရှိမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီသင်ခန်းစာတော့ဒီလောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel Make Money မြန်မာကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးခဲ့ဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ